အားလုံးပဲမင်္ဂလာပါဗျအဲအဓိကတော့ကျွန်တော်အသက်ကြီးလို့ဖိတ်လိုက်တယ်ထင်တာပဲတကယ်တမ်းအမေနဲ့အတူရှိတာကိုလင်းလင်းပါနော်ကျွန်တော်သူ့ကိုတအားချစ်တယ်အားကြတယ်အားရတယ်အမေနာမှာအမေလက်ယုံကြီးတဆူလို့နေခဲ့ရတဲ့ဘဝတွေသူနဲ့နေခဲ့ရတဲ့နှစ်ကျော်လေးပါသူအမြဲအမေစကားအမေအကြောင်းအမေအရာခမ ्या ကိုပြောခိုင်းတာဘာလို့ကိုလင်းကိုပြောတာလဲကျွန်တော်အားကြလို့နော်ကျွန်တော်အတွေ့အကြုံတက်သူ့အတွေ့အကြုံကကျွန်တော်တို့ပြန်ပြောပြလို့မရတဲ့အရာတွေရောပြောလို့ရတဲ့အရာတွေရောအများကြီးပဲနော်ကိုလင်းပြောမှာပါနော်ကိုလင်းပြောနိုင်တယ်လို့ပြောပါလိမ့်မယ်ဒါပေမဲ့ကျွန်တော်လေသူ့ကိုညှိုးညင်တာတက်လားအားချစ်တာအမေကိုချစ်မရတဲ့အချိန်ကြီးအမေကိုချစ်မရတာမဟုတ်ဘူးအမြင်တွေးလို့မရတဲ့အချိန်ကြီးမှာကျွန်တော်သူ့ကိုချစ်တယ်စားထိုးချစ်ရတယ်နှစ်ဆတိုးချစ်ရတယ်ကိုလင်းအတိုင်းလည်းချစ်တယ်အမေနားမှာရှိခဲ့လို့အမေကိုမမမကာကွယ်ပေးခဲ့လို့နော်ဝေဖန်ခံခြင်းတွေနော်ပြောခံခြင်းအဆိုခံခြင်းဘောင်းဆောင်ကိုဘာမှမတုံ့ပြန်မနဲ့အမေသားပီသားသွားနေတယ်ကျွန်တော်တို့လုံးဝစိတ်ကူးရင်မထားတဲ့လုံးဝမရနိုင်တဲ့မရနိုင်တော့တဲ့နော်အဲ့လိုအရာတွေအကုန်လုံးသူတိမ်ကြုံရခဲ့တယ်ဘဝမှာကံအကောင်းဆုံးလူသားကြီးပေါ့နော်ကျွန်တော်တို့အမေကိုတအားချစ်တဲ့အတွက်သူ့ကိုကဘလို့ကြီးချစ်နေမှန်းကိုပြောမရဘူးနော်သူပြောလိုက်တိုင်းမှာကျွန်တော်ငေးနေရတယ်နော်ကျွန်တော်ဝမ်းနေရတယ်ဝမ်းနေတာရတယ်ပြောရတယ်အမေကိုအဲ့လိုကာကွယ်ခဲ့တယ်နော်အဲ့လိုလုပ်ခဲ့တယ်ပုံရိပ်တွေကလည်းနော်ကျွန်တော်တို့ Facebook မှာပုံလေးတွေတပုံကိုယ်ပုံလေးတန့်စုရက်တယ်ကျွန်တော်တို့ပုံလေးတွေသဘောကျအတွင်းအော်ငါအဲ့တော့မရိုက်လိုက်အောင်ဒါပေမဲ့ရိုက်ပေးထားတဲ့ပြည်သူတယောက်ယောက်ကနော် Messenger လေးရပဲဖြစ်ဖြစ်သူ့Facebook လေးမှာတင်ထားရင်ကျွန်တော်တအားပြောစုတယ်ကိုလည်းမှာအဲ့လိုစုမယ်ဆိုရင်တိမ့်ချီနေနော်အမေနားမှာရှိခဲ့တဲ့ပုံရိပ်တွေသူပြည်သူတွေဓာတ်ပုံဆရာတွေရိုက်ထားတဲ့ပုံအမတ်တရဆိုသူ့အတွက်ကဟိုဟိုသူလည်းတန်ဖိုးထားတယ်ဒါပေမဲ့သူ့အတွက်စုလို့တော့မနိုင်တော့အောင်ရှိတယ်အမတ်တရားတွေဒါတွေကိုကျွန်တော်ကြည်နွေးနေကျွန်တော်အကြောင်းလေးကိုစပါမယ်နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်အမေကိုတကယ်တမ်းကျွန်တော်တို့ဒီအင်ယာလန်အိမ်မှာနေတဲ့အချိန်တွေမှာအမေကတိုက်သူစိတ်တန်တန်းမှာနေတယ်ကျွန်တော်89အင်ယာလန်မှာနေတယ်နေတော့အမေက54မှာနေတယ်နေတဲ့အချိန်တွေမှာကျွန်တော်တို့ပထမတော့အမေအိမ်ရှယ်ဖြတ်သွားတယ်တွေ့လည်းမတွေ့ပါဘူးเนาะကျွန်တော်တို့ဒီတိုင်းလည်းသွားမကြည့်ပြဘူးဒါပေမဲ့လမ်းပိတ်လိုက်လမ်းမပိတ်ခင်အမေဟောပြောပွဲတွေလုပ်တယ်ချန်စီယိုအပေါ်လေးမှာတက်ပြီးတော့ပြောရင်ကျွန်တော်တို့ကတက်သူရိတ်တာလမ်းမကြီးပေါ်မှာထိုင်ပြီးတော့နားထောင်ရတာเนาะထိုင်ပြီးနားထောင်တာအမြဲတမ်းအဲ့နားမှာလေထောင်ထဲချီတဲ့လူအကြီးရှိတယ်เนาะကားတွေကလမ်းလျာသွားတယ်တစ်ခါလေကားတန်ကြောင်မကြရင်အမေကရှက်ပေးတယ်เนาะအဲ့လိုဘဝမှာကျွန်တော်နေခဲ့ရတယ်နော်အဲ့ဒါလည်းကြည်နူးကြပါတော့ကျွန်တော်အမေအိမ်ကိုလမ်းလျှောက်သွားရင်ရောက်တယ်အဲ့တော့ကျွန်တော်တို့ဒီ UFS ရှိကနေလမ်းလျှောက်သွားလိုက်အမေအိမ်ရှိစကားလေးတွေပြောနဲ့ညနေ3-4နာရီဆိုကျွန်တော်ထွက်ပြီနော်အများအားမရှိပေမဲ့ကျွန်တော်သွားတယ်အဲ့တရက်မှာအမေအကျယ်ချုပ်ဆိုပြီးတော့နော်သတင်းစာလေးတွေရေဒီယိုတွေ TV တွေမှာလွှင့်ပြီးတော့လုပ်လိုက်တယ်အဲ့အချိန်ကစပြီးကျွန်တော်တို့ဒီဝန်နာမီယာတွေကပတ်သွားတယ်အမေအိမ်ရှိကိုကျွန်တော်တို့လုံးဝမသွားတော့ဖြတ်တန်းခွင့်မရှိကျွန်တော်တို့မသိအဲ့လိုမျိုးကနေပြီးကျွန်တော်တို့ကအင်အားလန်းနေတဲ့သူဖြစ်တဲ့အတွက်အချင်းချင်းနော်ဒီရဲတွေပါနေရှင်းပြီးတာတော့ရှိပြီးတော့ကျွန်တော်တို့ဖြည်းဖြည်းချင်းတည်တဲ့လူတွေလွတ်ပြီးတယ်အနီးနားအိမ်တွေပါလေဆိုရင်သွားခွင့်ရတယ်ပေါ့နော်သူ့မဲ့တခါတည်းကဘာအေးဖျားလန်းတက်ချင်တဲ့သူတွေဆိုရင်အိမ်သားမှာနေပေမဲ့နော်အင်အားကန်ဦးကြောင်းသားနေပေမဲ့တပတ်ကြီးပတ်သွားတာတွေနဲ့ကိုတို့ complaint လုပ်တော့အဲ့လမ်းတွေကတည်တဲ့လူဆိုဖွင့်ပေးတဲ့ဟာကိုတစ်နှစ်လောက်မှပြန်ရတယ်လူတိုင်းတော့သွားလို့မရဘူးဂိတ်တွေကိုလမ်းပြောင်းပြန်နေမောင်းရတယ်အဲ့လိုမှလည်းသူတို့ကတီးတဲ့လူမှန်တီးတော့လမ်းပြောင်းပြန်မောင်းပေးရတယ်ဒါလေးကအမေအိမ်ရှိနဲ့အမေကိုကျွန်တော်စတီးခဲ့တဲ့အမတ်တရားလေးပေါ့နော်အဲ့တော့ဒါကိုရေးမျက်မြင်တီးခဲ့ရတဲ့အမတ်တရားကိုရေးမဟုတ်တဲ့အမတ်တရားမှာတော့ဒီစက်ခွေးဆိုတဲ့ခွေးမျိုးဆက်ကဘယ်လိုလုပ်လဲဆိုတော့အမေကိုနော်သတင်းစာရဲ့မျက်နှာဖုံးနေအတွင်းပိုင်းနေနောက်ဖုံးနေမှာဘာလုပ်လဲဆိုတော့ရုပ်သေးလိုဟာမျိုးနဲ့အမေပုံကိုရုပ်သေးရုပ်ပုံစံလုပ်ပြီးတော့တကယ်မျက်နှာကိုလက်ကေကေချနဲ့စုပ်ပြတ်နေအောင်ဆွဲပြီးတော့မှတော့မကောင်းတဲ့မိန်းမကြီးတယောက်လိုပုံဖော်တာဒီနေတိုင်းအဲ့လောက်ရုပ်ပတ်အောက်တန်းကြတဲ့ကောင်းနေနဲ့အောက်မှာကျွန်တော်နေခဲ့ရပါတယ်နော်ဒါပေမဲ့မင်းဘာလို့ဝန်ထမ်းဖြစ်လဲဆိုအဲ့တုန်းကအတွေ့အဲ့တုန်းအမြင်ကျွန်တော်အရာရှိဖြစ်နေတယ်ကျွန်တော်မိသားစုမျိုးအားလုံးဒီဝန်ထမ်းဖြစ်တဲ့အရာရှိတွေဖြစ်တယ်အဲ့တော့ကျွန်တော်အရာရှိဖြစ်ခြင်းနဲ့စိတ်ပြန်ပေါက်သွားခွေးစိတ်နည်းနည်းပေါက်တော့နော်အဲ့တော့ကျွန်တော်ရုံးနေနိုင်ငံရေးဝန်ကြီးဌာနမှာတာဝန်ထမ်းဆောင်တယ်အဲ့ဒီအချိန်မှာဘာနဲ့သွားတွေ့လဲဆိုတော့အမေရဲ့ PSO ဖြစ်မဲ့ကိုစောနိုင်ဝင်းနော်
သွားတွေ့တယ်ကိုစောနိုင်ဝင်းနဲ့ကျွန်တော်နဲ့တစ်ပတ်စင်နဲ့ဖြစ်တယ်အဲ့တော့ကျန်တဲ့သမရာကြီးရဲ့ BSO နှစ်ယောက်လည်းရှိတယ်ဒါပေမဲ့ဒီ quiz ခင်းနေကြတယ်ကျွန်တော်မပြောတော့ဘူးเนาะအဲ့တော့ဒီလိုနဲ့ကျွန်တော်အမေ BSO စောနိုင်ဝင်းနဲ့ကျွန်တော်တည်တယ်တည်ပြီးတော့ကျွန်တော်နှစ်တည်ထားပါတော့ကြာသွားတဲ့အချိန်မှာ2012ကိုရောက်လိုက်တော့မှာเนาะ2012ကိုရောက်လိုက်တဲ့အခါမှာကျွန်တော်လွှတ်တော်ထဲမှာအမေက foreign investment policy နဲ့ပတ်သက်ပြီးတော့အမေကတင်သွင်းတယ်ပြောတယ်ပြောတော့အပြင်ရောက်လာတဲ့အခါမှာသတင်းတောက်တယောက်ကအမေကိုလမ်းပြီးတော့ကိုယ်စလေးခမရတဲ့ဒီ foreign investment policy နဲ့ပတ်သက်ပြီးတော့နည်းနည်းရှင်းတယ်ကျွန်တော်လွှတ်တော်ထဲမှာပြောပြီးပြီလေတဲ့အဲ့ဒါပဲပေါ့တဲ့ဆိုတော့မဟုတ်ပါဘူးတဲ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော်ပြောပြီးပြီလေလို့သူပြောတယ်မရောက်ဟိုကလက်ဆွဲမတက်ပိတ်တဲ့အခါမှာအမေတားဒေါသထွက်သွားတယ်ဒါပေမဲ့ကျွန်တော်ကလည်းအဲ့ဒီမှာလွှတ်တော်ထဲမှာအမေကိုအင်တာဗျူးခွင့်ကြားထားတယ်ရထားတော့ကျွန်တော်ကလည်းအဲ့ဒါကိုမေးမှရတော့မယ်ဒါပေမဲ့ကျွန်တော်ရှေ့မှာနော်ကျွန်တော်ရဲ့စီနီယာကြတဲ့နော်အရက်ဖက်သတင်းတောက်တယောက်ကိုအမေနည်းနည်းမှန်လိုက်တဲ့ဟာကိုကျွန်တော်ကဒီဘက်မှာဟိုတုံးနေပြီနော်ကျွန်တော်တားချင်တာအဲ့ဒါ first time မှာတူချင်းတယောက်ချင်း one by one တွေ့တဲ့အချိန်မှာဒါပေမဲ့ကျွန်တော်မှာ HG ဟို various camera ကြီးရှိတယ်အဲ့ camera ကြီးကိုညီလေးတယောက်ကထမ်းတာကျွန်တော်တို့အဲ့တော့ wireless မဖြစ်ဘူးကြိုးတွေနဲ့နော်အတန်ကောင်းကြိုးတွေနဲ့သွားတယ်ကြိုးတွေနဲ့သွားတော့ကျွန်တော် mic ကိုဟို cameraman အဲ့လိုကိုင်ပြီးတော့ကျွန်တော်ဘာလို့မှမသိဘူးအမေနဲ့နောက်ကိုပတ်လိုက်တယ်အမေကလည်းဟိုးလွတ်တော့အောက်ဖက်ထမင်းသားဆောင်ဘက်ကနေတက်လာပြီးတောက်လျှောက်သူပြောင်းသူလွတ်တော်ရဲ့အောက်လန်းနေကင်း17လောက်ဖြစ်မယ်ဆင်းတာကျွန်တော်တန်လည်းမထွက်ရဘူးဒါပေမဲ့သူသွားတဲ့လောက်နှုံးနဲ့ကျွန်တော်လိုက်အဲ့မဲ့ပြဿနာအလေတဲ့လူတယောက်ဖြတ်တဲ့အခါမှာကျွန်တော်ကင်မရာကြီးပြုတ်ကြတယ်ဖုံးဆိုတကယ်ကင်မရာကြီးကတမန်တလင်းပေါ်ကြာတယ်ပဇာတိဖြစ်မဲ့ထင်တာကန်ကောင်းကျင်တော့6လောက်တစ်ယောက်ကခံလိုက်တဲ့အတွက်ကင်မရာနည်းနည်းပဲကျိုးသွားတယ်ပျက်စီးလောက်မဖြစ်ဘူးအဲ့မှာအမေကလှည့်ကြည့်တဲ့အချိန်ကျမှကျွန်တော်အတွက်နော်အင်္ဂလိပ်အခက်ပမာချက်ဖြစ်သွားတဲ့ဘာဖြစ်တာလဲအမေဆောင်လာတဲ့တော့အဲ့ကြမှာကျွန်တော်သေးလို့မဟုတ်ဘူးအမေရပါတယ်ညီလေးရလားလို့အဲ့ကင်မရာမန်ကိုမေးတော့ရတယ်ကိုတဲ့ချားတယ်ဆိုတော့ဟုတ်အမေလို့သားတို့လည်းအင်တာဗျူးကျင်လို့ပါအမေနည်းနည်းလေးမေးကျင်လို့ပါအင်တာဗျူးတော့အမေကအင်္ဂလိပ်လိုညှက်သုံးတာမကြိုက်တော့သားတို့လည်းနည်းနည်းမေးရရှိလို့ကျွန်တော်သတိမလွတ်ဘူးအဲ့အချိန်ဒီမေးလေသားရဲ့မေးအချိန်တော့မရဘူးတဲ့တော့အဲ့အချိန် PT ကိုတွက်ကြည့်ပြအဲ့အချိန် PT လေးကိုရှင်ဘတ်ထက်ကိုမြင်ကြည့်လိုက်အမေဟာကျွန်တော်နဲ့စကားပြောနေတာတော့ကျွန်တော်တိတ်ပြောခြင်းနဲ့အမေနော်ကျွန်တော်နဲ့ face to face ပြောနေတာဟာလွန့်ထွက်သွားမှတက်လာပြောပြီးတော့လေအားရပါရပြောတာအမေလို့အဲ့ဒါတာဘာမေးမှလဲတော့ကျွန်တော်မေခွန်းနေအကုန်ပြောက်သွားမသိတော့ခုနတတိမလွတ်ခဲ့တဲ့ကျွန်တော်မေခွန်းပြောက်သွားကျွန်တော်ဘာလို့မှမသိဘူးအဲ့ဒါနဲ့နောက်နေ့မှာကျွန်တော်ကောင်းထဲမှာရှောက်နေတာအမျိုးသမီးကြီးရအမျိုးသမီးများနေကမ္ဘာအမျိုးသမီးများနေရှောက်တော့ရောက်တော့မယ်ဆိုကျွန်တော်ဘာမှဒီလိုဆက်တုံးတယ်လက်တွေနှခိုင်းတော့တုံးပြီးတော့ကျွန်တော်ဘာမှလုံးမရရှိအဲ့ဒါနဲ့ကျွန်တော်အမေလို့ဒါကတော့ MRTV ကလွှင့်ဖို့လို့ဟိုအမျိုးသမီးများနေမှာအမေရဲ့ဝက်စားစင်မှုလေးနဲ့ဆိုတော့ဂျာနယ်တွေထဲမှာဘာမှတွေးထားသမျှမေကွန်း16000နဲ့ကျွန်တော်ကောင်းတယ်ထွက်လာသမျှကျွန်တော်ပြောလိုက်တော့မေပြောလို့ရပြီလားရပါပြီမေဆိုတော့ကင်မရာကောင်းရလားလို့လည်းပြန်စစ်ရတယ်အယုံမပါမှကျွန်တော်တအားကြောက်အဲ့ဒါနဲ့ပြန်စစ်လိုက်တော့ရတယ်ကိုရဟိုကလမ်းမထောင်ကြတယ်ဟုတ်အမေတို့အဲ့ဒါလေးနဲ့ဆိုတော့အမေကဒါနဲ့ရက်မပေးဘူးဗျဆိုတာရက်မပေးတော့ကျွန်တော်ကင်မရာမန်တွေကလွတ်တော်ပြည်အောင်စုလွတ်တော်ယူနောက်ပြန်ရိုက်ရတယ်အမေကရှေ့ရဆင်းတယ်အဲ့ကင်မရာမန်နောက်ကရိုက်ရှေ့တဲ့ကနေနောက်ပြန်ဆင်းပြီးရိုက်ရအဲ့တော့အစမပြေတော့ကင်မရာနောက်တစ်ချိန်ပြုတ်ကြပြန်ဘောအမေစိတ်ထဲမှာဘယ်လိုမြင်သွားမလဲကျွန်တော်တွေးကြည့်တာလေဒီကောင်လေးအလုံးလောက်တာနော်ပေါ်စားလိုက်တာလို့များမြင်တကယ်တော့ကျိုးနေနေဆိုဆွဲတော့ဖြစ်တာပေါ့နော်အဲ့အချိန်မှာမနာဘူးကင်မရာမနာဘူးနည်းနည်းထိအောင်တော့ပဲဟိုကပြန်ဆွဲလိုက်အဲ့တော့အမေကဲတဲ့အောက်ကိုဆင်းအောက်ကြမှာအမေဖြေတော့မယ်အမေဒီ17ခွဲလောက်လွတ်တော်ထဲမှာရှိရဲ့နေပြီးတော့နေအပူမှာအဆောင်မခံနေနဲ့ကဲတာပြောတယ်အမေ3မိနစ်လောက်အချိန်ရကိုကလည်းအားကြောက်နေပြီးတော့အမေတို့ခုနလည်းအမေဒီမြို့သားလွတ်တော်တွေကနေထွက်လာတာဒီအမေကမြို့သားလွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့ဟိုဒီရတာတားမားနေပြီလေတော့ပြန်ပြီခွာဆိုဘာဖြစ်လဲတကယ်တမ်းကျွန်တော်ကပြည်သူလွတ်တော်ကိုယ်စားလှယ်မေ့သွားမြို့သားလွတ်တော်ကိုယ်စားလှယ်တော့ပြောလိုက်တော့
မှားပြီးရင်မှားလွဲပြီးရင်လွဲတော့ကျွန်တော်လည်းတအားချွေးတွေပါပြန်လာနော်အသားအမဲမဲချွေးတွေပြန် Safari ကအပြာရင့်အောင်တွက်တာကြည့်လိုက်တော့အဲ့မှာကျွန်တော်ဘာလုပ်ရလဲဟိုအရန်တုံလာနေပြီနည်းနည်းပြန်ငြိမ်ပြီးတော့အမေကလက်လေးတစ်ချက်အဲ့လိုမျိုးလေးလှုပ်လိုက်တော့ကျွန်တော်ရင်းနှီးတော့ဟုတ်ကဲ့အမေခင်ဗျားလို့ဒီလိုရှိပါတယ်မိကုန်းလေးတွေမိတော့အမေသဘောတိုင်းပဲဝတ်တာပါတဲ့အမေညံ့နိုးတယ်တဲ့မြန်မာဝတ်စုံနောက်ပြီးတော့သူများကိုလည်းမချဲလဲခြင်းဘူးတဲ့ဖြစ်နိုင်ရင်တော့မြန်မာအမျိုးသမီးဟာမြန်မာဝတ်စုံလေးတွေဝတ်တာတော့ကောင်းတာပေါ့တဲ့သူများတို့တော့ဘာဝတ်လို့တော့အမေကဘယ်တော့မှပြောမှာမဟုတ်ပါဘူးဘာညာဆိုတဲ့သဘောတက်ရောက်တဲ့စကားလေးတွေပြောပြီးတော့အမေသားကိုဓာတ်ပုံရိုက်ခွင့်ပြုပါဆိုတော့အဲ့ကိုဘီလာတော့ပါအဲ့လိုအဲ့ဓာတ်ပုံဆရာပဲဗျတာမဲဝအဲ့သူကကျွန်တော်အဝေးကနေဓာတ်ပုံရိုက်ပေးထားအဲ့ပုံလေးကျွန်တော် Facebook တင်လိုက်ကျွန်တော်ပြောတယ်နော်ကျွန်တော်အမေကတအားရှိတယ်ကျွန်တော်ပြောလိုက်တဲ့တခွန်းတိုင်းဘာတွေလွဲနေလို့လဲမသိဘူးပတ်ရှိတာအဲ့တော့အဲ့ပုံလေးကကျွန်တော်ဘဝအသက်ဒါကျွန်တော်လွတ်တော်မှာတွေ့ခဲ့တဲ့အမေပါနော်ဒါပေမဲ့ကျွန်တော်ဒီစကားကိုအဆုံးမသက်ခင်လေးမှာရှုပ်မှမှုတစ်ခုကိုပြောမယ်ကျွန်တော်ဝန်ထမ်းကန်ထဲကိုပြန်ရောက်သွားလို့အဲ့တည်င်းကိုတီးဖြတ်မဲ့အချိန်မှာနော်ဒီမိန်းမသူ့နာမည်ပြောရင်တော့နည်းနည်းပျော်နေမလားနော်မကောင်းတာကိုပြောတာတော့ဒီစစ်ခွေးဘက်လူတွေကပျော်တတ်တဲ့စောက်ကျင်ရှိတယ်အဲ့ဒါဘာလဲဆိုတော့ခင်မိုးဥဆိုတဲ့မိန်းမဒီနော်အခင်အားရကြုံပါဝါနဲ့အမေဟာအမျိုးသမီးရေးရအတွက်ဖြစ်တော်များလဲနော်ကမ္ဘာအမျိုးသမီးများနေဖြစ်တော်များလဲအမေရောက်စက္ကန့်ပိုင်းလေးပဲထုတ်လွှင့်ပေးတယ်သူများတွေနဲ့ရောရောင်ပြီးတော့နော်စက္ကန့်ထုတ်လွှင့်ပေးတယ်ဒီမိမရှိပါတယ်အခုချိန်ကြီးနော်စွန်စရာကောင်းတော့အဲ့အားကြော်တော့တစ်ချက်နောက်ပြီးအမေပဝါနစအတာချဆိုရယ်ဘဲရှိတယ်တဲ့တဆတဲ့ချတာကလမတွေပဲရှိတယ်လို့ပြောလိုက်တယ်အဲ့မိမရဲ့ပါဇက်ဒီနေ့လက်ရှိ in service နော်ကျွန်တော်အဲ့တော့မပြောရဘူးဂျာဒူးတို့ဘာလို့မမောလို့ကျွန်တော်တို့သူ့ကိုမကောင်းမပြောရဘူးအခုကျွန်တော်ပြောခွင့်ရှိပြီပြောလို့ရတဲ့နေရာမှာရောက်အောင်လဲကျွန်တော်လုပ်ခဲ့တာဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်ယောက်ျားစောက်တဲ့တုတ်တာမဟုတ်အဲ့တော့အမေအဲ့လောက်ရှင်ညမုန်းကြတယ်အမေကိုမကောင်းတဲ့မိန်းမလို့ဟာဆိုတဲ့စကားနဲ့ပြောဦးတယ်ဒီမိန်းမတွေနော်အဲ့လိုမျိုးရုပ်မှရုပ်ကန်းတဲ့ကောင်မတွေကောင်တွေအောက်ကျွန်တော်နေခဲ့ရတလောက်မျက်ကြီးမြတ်တဲ့အမေကိုဒီလိုပြောတဲ့သူနဲ့နေရတယ်ဆိုတော့အမေရဲ့ happy birthday 280ပြည့်လေးဖြစ်တော်ညာလဲနော်ကျွန်တော်ဒီလိုရုပ်မာတဲ့ကန်းကုံနဲ့စောက်အဲ့လိုမကောင်းတဲ့စကားတွေမပါကျင်တော့လဲကွာဟချက်တွေကိုကျွန်တော်ပြကျင်တာပါတကယ်လို့များဒုတိယအကြိမ်ပြောခွင့်ရှိရင်အမေနဲ့ခီးစဉ်တွေအတူသွားခဲ့တာလေနော်အမေနဲ့ဒီကျွန်တော်ထိုင်းနိုင်ငံတရားဖွင့်တာတော့သူများတခြားနိုင်ငံတွေပြည်နေသွားတာအများကြီးကျွန်တော်မှလည်းကိုလည်းကြီးလို့မဟုတ်ပေမဲ့နော်ကျွန်တော်တို့ကဝန်တန်းစီမင်းနဲ့နေခဲ့ရတာဖြစ်ပေမဲ့အဲ့လိုလေးတွေရှိပါတယ်ကျွန်တော်အရန်ချစ်ပါတယ်ကျွန်တော်ဒီလိုဖိတ်လို့လေကျွန်တော်ပြောခွင့်ရတယ်ပြန်ပြောတဲ့အခါမှာစက်သိမ်းထမ်းထမ်းထားလောက်ကြည်ညိုတယ်ဆိုတော့ပြောပြရင်လည်းညီကုန်းချုပ်ပြရစေအားလုံးကျေးဇူးတင်ပါတယ်ဗျ